อารมณ์แม่มิงลาวะครับเนี่ยอารมณ์แม่มิงลาวะใช่ญาติมารู้อะคู่ยောက်ชื่อนี่ดาก็ซิตี้มุ้งมาชื่อแอมเอ็มอาร์ดีออฟฟิศลิฟท์ชอว์รูมมาเป็นဖြစ်ပါတယ်ပါရင်ဆိုတော့နှစ်ပတ်တစ်ခါအခုလောညခုနှစ်နာရီမှာရန်ကုန်တိုင်းရောမန္တလေးတိုင်းရောတင်းလေးရာကျော်တန်မိုးရှိရယ်ဆုလက်ဆောင်နေကျန်းစမ်းနိုင်မယ်ဆွေယူလက်ကြီးရောကမ်ပိန်းတွေကိုတင်ဆက်ပေးနေတာအခုဆိုရင်အပီဆိုဒ်9နာရီရောက်နေပြီလားရှင
ယ်เนาะအပတ်စဉ်ကန်နူးရှင်တွေကိုလည်းရန်ကုန်လမ်းညွန်နဲ့မဒလိလမ်းညွန် Facebook page မှာတင်ပေးထားပါတယ်ရှင်ဒါဆို live video လေးမစားခင်မှာအကိုက3 campaign ကြီးအကြောင်းတစ်ချက်လောက်ထပ်ပြင်ပြပေးပါအောင်เนาะโอเคပါအကိုတော့ရန်ကုန်လမ်းညွန်မန္တလေးလမ်းညွန်စောက်ကအများနဲ့မသိနေဒီနေ့ directory ဒီလမ်းညွန်စောက်အဖုံးပေါ်မှာပါတယ်နံပါတ်5လောက်ရောက်ရှိနေမှာပါဒီ unit မှာ၅လုံးနဲ့မှာနောက်ဆုံး၄လုံး၃လုံး၂လုံးကျင်းနေ Lucky Draw Winner ဖြစ်ပြီးတော့ Lucky Draw Winner ကိုကန်ဆယ်နိုင်မယ်တန်ဖိုးရှိတဲ့ဆုလက်ဆောင်တွေကတော့ unit price ပဲဖြစ်ပါတယ်ခင်ဗျ။အဲဒါကြောင့် unit directory unit number unit price တို့မျိုး new through your campaign တော့ခေါ်ရပဲဖြစ်ပါတယ်ခင်ဗျ။ဟုတ်ကဲ့ပါဒါကြောင့်ဒီတစ်ပတ်မှာကန်နုရှင်ဖြစ်ဖို့အနားမှာ2023ရန်ကုန်လမ်းညွန်မတလေးလမ်းညွန်စာအုပ်ကိုအမြန်ဆုံးယူထားကြပါနော်။ဒီနေ့ကကန်တူးရှင်ဖြစ်ကြမလဲဆိုတာရင်ကုန်နေကြမယ်လို့ထင်ပါတယ်ခင်ဗျ။အဲဒီကောင်းပိုတဂျီပရိုက်ရဲ့ပထမဆုံးဆုလက်ဆောင်တစ်ခုကတော့3,000ကျော်တန်ဖိုးရှိတဲ့ Discovery Spot ကကိုဝယ်ယူဖို့အတွက်350တန်းကုန်ကိုကန်ဆယ်နိုင်မှာပဲဖြစ်ပါတယ်ခင်ဗျ။ဟုတ်ပါတယ်။နောက်တစ်ခုကတော့ကမ္ဘာနံပါတ်1အကောင်းဆုံး Chair Brand တစ်ခုဖြစ်တဲ့ Harman Miller ရဲ့လူအသိအများဆုံးနဲ့လူကြိုက်အများဆုံး Aaron Taylor လေးပဲဖြစ်ပါတယ်နော်။ဒီထိုင်ကုန်လေးရဆိုလို့ရှိရင်ကွန်ပျူတာတစ်စိတ်အများကြီးရရှိထားတဲ့အပြင်ကိုယ်အာမခံ12မိနစ်တောင်ပေးထားဖြစ်ပါတယ်။နောက်တစ်ခုကလည်း Harman Miller ပဲထုတ်ထားတဲ့ Mira 2 Chair လေးပဲဖြစ်ပါတယ်။ဒီကောင်လေးကထူးခြားရိုးရှင်းတဲ့ဒီဇိုင်းရှိပြီးတော့လုပ်ငန်းခွင်မှာလည်း performance ကောင်းစွာပေးနိုင်တဲ့အတွက်ခုံလေးဆိုလည်းမမှားပါဘူးเนาะဒါဆိုလို့ရှိရင်ညီမတို့ဆုလက်ဆောင်လေးပြောပြပြီးဆိုတော့ main night တဲ့အစီအစဉ်လေးစလိုက်ရအောင်เนาะဒါဆို 4-digit number အတွက် main night ပေးဖို့အစီအစဉ်စတင်ပါမယ်ရှင်ညီမက 4-digit number အတွက်နောက်ဆုံးအလုံးကို main night ပေးပါမယ်လည်းရောက်ဆက်လောက်ချာပါခံမနိုင်ပါရဲ့เนาะဟုတ်ပါပြီနောက်ဆုံးအလုံးလေးရတော့0ပဲဖြစ်ပါရဲ့ရှင်0ပဲဖြစ်ပါရဲ့ခင်ဗျာ0ပဲဖြစ်ပါရဲ့ရှင်ဒါဆိုမတာကိုပြန်ထည့်လိုက်မယ်เนาะအဲဆိုရင် 4-digit number ရဲ့တတိယမြောက်အလုံးနောက်ဆုံးဝရင်ဒုတိယမြောက်ပေါ့เนาะကတော့နံပါတ်2ပဲဖြစ်ပါရဲ့ရှင်ဖြစ်ပါရဲ့2ပါရှင်ဒါဆိုလို့ရှိရင်အကိုက 4DJ ရဲ့ကြံစည်ရဲ့နံပါတ်နှလုံးကိုဒါဆိုရင်ကျွန်တော်တတိယလုံးလေးကိုမဲနိုင်ပြီးမှဖြစ်ပါရဲ့ခင်ဗျဟုတ်ကဲ့ပါ 4DJ price ကနည်းနည်းတမိုးကြီးဆုလက်ဆောင်လေးဆိုတော့အကုန်လုံးလိုက်ရင်ခုံစိတ်လောက်ရှာနိုင်ပါတယ်နော် 4DJ price ရဲ့တော့ရေးတက်ပြရများရေးရတော့နံပါတ်10ပဲဖြစ်ပါခင်ဗျာနံပါတ်10ပါနံပါတ်10ပါခင်ဗျာဆိုရင်ကျွန်တော်အခုနောက်ဆုံးအလုံးကိုကြည့်ရဲ့နောက်ဆုံးအလုံး3ချက်ပေးမယ်နောက်ပါလုံးလေးပဲဖြစ်ပါခင်ဗျာနံပါတ် 6ပဲဖြစ်ပါခင်ဗျာနံပါတ် 6ပါရှင်ဟုတ်ကဲ့ဒါဆိုလို့ရှိရင် 3DJ winner ရဲ့အတွက်နောက်ဆုံးအလုံးနဲ့ဒုတိယအလုံးမဲနိုင်ပြီးမှာဖြစ်ပြီးအကိုကတော့ပထမအလုံးဒီဘက်မှာမဲနိုင်ပြီးမှာဖြစ်ပါတယ်။ဒါဆိုဖို့ဒီဇင်း
Number 4 ဖြစ်ပါရဲ့ရှင် Number 4 ဖြစ်ပါရဲ့ခင်ဗျာ Okay Number 4 ပါဆိုရင်ဟိုပြန်ထည့်လိုက်ပါဦးဒီကြည့်ကြည့်နံပါတ်ဒီအလုံးလေးဖြစ်ပါရဲ့ခင်ဗျာဒီကအလုံးကတော့ Number 7 ဖြစ်ပါရဲ့ရှင် Number 7 ပါခင်ဗျာ Number 7 ဖြစ်ပါရဲ့ရှင် ဒီနေ့ကျွန်တော်တို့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 ဒီနေ့ကျွန်တော်တို
And now, chat to DJ and like Israel and Mario Lay. When I be my pit day at 12, like Lego Sala Sanji Vija Bamia. And so, DJ for the jeans, we did it on the back and never to like it to reale. He said, Bio, do the gym, send that Jinko Gasan and Matia. Okay, but do the gym when I remember like him, I can sign I met the Sandy Yaro, Canova, Kimorella Toba, US Branch Shower Hadnet, Wendell's Lia Tolo Tare, Memory Foam Pillow. ครับแล้วพี่ลุงเนี่ยซิกโกชินนี่ดิป่ะบาร์เลยอะไรดิเนี่ยสเตชันนารีโอตัวสุดท้ายสเตชันนารีโอมาฟินเช่เอเซเช่สเตชันนารีโอป่ะมาเนาะนะซ้อนนี่เนี่ยกันเช่โคเรียนไหนเนี่ยทุกมาฟินเช่เอเซเช่สเตชันนารีโอป่ะมาเนาะโอเคเช่ยังว่าก็ตัวเจ้าวันนารีจ้ะแม่ไหนเป็นแม่เชียงยาวสุดท้ายเนาะโอเคเช่ยโอเคเช่ยังว่าก็ตัวเจ้าวันนารีจ้ะมาซ้อนลงไม่ให้วิวาเมเนาะมาซ้อนลงเช่ยอะกูตัวเช่นเราทำงานดีป่ะล่ะ มาฟูบอ่ะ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 มาฟู
3 ပဲဖြစ်ပါတယ်ခင်ဗျာ3ပဲဖြစ်ပါတယ်ရှင်3ပါခင်ဗျာဒါဆိုလို့ရှိရင်2 digit ဝင်လာတယ်အတွက်မဲပေါက်သွားတဲ့နံပါတ်လေးကတော့30ပဲဖြစ်ပါတယ်ရှင်ညာ30ပါခင်ဗျာဟုတ်ကဲ့ပါဒါဆိုလို့ရှိရင်ဝင်လာတဲ့အနေနဲ့ဘယ်လိုမျိုးလုပ်ပေးရမလဲဆိုတာတော့အကောအရှင်းပြပေးပါအောင်ရှင်ဝင်းနာရီအနေနဲ့ live ဝင်ပြီးတော့နှစ်ပတ်အတွင်းဒီနေ့လာနေရနေတောက်ကြနေအထိမနက်စင်နိုင်ရနေညနေ9နာရီအတွင်းပေါ့မဲနံပါတ်ပါရန်ကုန်လမ်းညွန်မန္တလေးလမ်းညွန်2021စာဝန်နဲ့အတူရန်ကုန်လမ်းညွန်ရုံးချုပ်ဖြစ်တဲ့မင်္ဂလာတောင်ကျွန်းမြို့နယ်မှာရှိရဲဆွေပြေဆောင်စင်းရှစ်လွာမှာဆက်လက်ဆောင်တွေကိုလာရောက်မဲနိုင်ကင်ဆယ်နိုင်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီတစ်ပတ်2 digit ဝင်လာတဲ့နံပါတ်ကတော့30ဖြစ်ပါတယ်3 digit နံပါတ်ကတော့874ဖြစ်ပါတယ်ရှင်4 digit number ကတော့6820ပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါညီမကနောက်တစ်ခေါက်ထပ်ပြောပေးပါမယ်เนาะစုလောက်ဆောင်တွေကို live stream ပြီးနှစ်ပတ်အတွင်းတနင်္လာမှာတောက်ကြနေအထိမနက်7:00နာရီနဲ့ညနေ9:00နာရီအထိရန်ကုန်လမ်းညွန်ရောကျောဖြစ်တဲ့မင်္ဂလာတောင်မြို့နယ်မှာရှိရဲရွှေပြည်ဆောင်လေးရှစ်လွာမှာလာရောက်ကြံစမ်းထောက်ယူဖို့မမေ့ကြနဲ့เนาะနောက်ပတ်တွင်မှာလည်းစုမင်းများပေါင်းတဲ့ကျန်သူရှင်များကဘလို့စုလက်ဆောင်တွေရရှိသွားလဲဆိုတော့ဗောဗီဒီယိုလေးတင်ပေးအောင်မလို့ဆက်လက်ထောက်ကြည့်ပေးကြပါအောင်ခင်ဗျာဟုတ်ကဲ့ပါ live video လေးကိုကြည့်ရှုပေးကြတဲ့သူအားလုံးကိုကျေးဇူးတင်ပါတယ်လို့ပြောရင်ရန်ကုန်လမ်းညွန်မန္တလေးလမ်းညွန်ရဲ့3400ကျော်တန်ဖိုးရှိရဲ့စုလက်ဆောင်တွေကန်ဆန်းနိုင်တဲ့ 3U campaign lucky draw live အစီအစဉ်ကနေပြီးတော့ညီမတို့ညီမ2ယောက်ကနှောက်ဆက်လိုက်ပါတယ်ရှင်